အားလုံးပဲမင်္ဂလာပါကျွန်တော်ရေနံနဲ့မောင်ပါကျွန်တော်တို့ပတ်စံကိုအလွယ်တကူရှာဖို့နီးလန်းလေးတွေလိုက်ရှာကြည့်တဲ့အခါမှာ AI နဲ့အလုပ်လုပ်ပြီးရှာလို့ရတာတွေ့ပါတယ် market demand ကိုသိချာနားလည်မယ်ပြီးတော့ AI website တွေကိုသိချာသုံးတက်မယ်ဆိုရင်ပတ်စံအလွယ်တကူရှာလို့ရပါတယ် AI website တွေရောအများကြီးရှိပါတယ် sudo တို့ canva တို့ sudo ဆိုရင်သချင်းတွေရေးလို့ရတယ် canva ဆိုရင်ဟို marketing နဲ့ဆိုင်တဲ့design တွေအကုန်လုံးလုပ်လို့ရတယ်ပေါ့နော်ပြီးတော့တခြား website တွေလည်းအများကြီးရှိပါသေးတယ် video editing လုပ်လို့ရတဲ့ website တွေ logo ဆွဲလို့ရတဲ့ website တွေအများကြီးရှိပါသေးတယ်အဓိက customer ရှားဖို့ပဲဖြစ်ပါတယ် customer တွေကိုကြော်ညာပြီးတော့ customer တွေဘာတွေလုပ်ချင်လဲ logo ဆွဲချင်လား business plan ရေးချင်လားစာဟို publish လုပ်ချင်လားအဲ့မျိုးကိုရေးပြတာမျိုးတွေချက်ကြည့်သိပြီးမှဆိုရင်စာထုတ်ထုတ်ဖို့အတွက်အရန်လွယ်ပါတယ်အဲ့မျိုးတွေလုပ်လို့ရပါတယ်အဲ့တော့ AI နဲ့ပတ်သက်ပြီးတော့ပတ်စံရှာမယ်ဆိုရင် market demand ကိုသိမယ် AI website တွေကိုအောင်မုံသုံးတက်မယ် AI website တွေကို Google မှာကိုလိုနေတဲ့ website တွေကိုရှာဖွေတက်မယ်ဆိုရင် AI ကိုအသုံးချပြီးတော့အလွယ်တကူပတ်စံရှာလို့ရပါတယ် easy money ကို fan လို့ရပါတယ်ခင်ဗျာဒါလေးကိုပြောပြချင်လို့ဒီ video လေးကိုတင်လိုက်တာပါအားလုံးကိုကျေးဇူးတင်ပါတယ်